ဒီနေ့နှုတ်ကပတ်တော်မြတ်ကတော့ခေါင်းစဉ်ကတော့ Our Heavenly Father ကျွန်တော်တို့ကောင်းကင်အဖ Our Heavenly Father ကောင်းကင်အဖကျွန်မတက်ခွင့်ခန်းကြီး6အငယ်9နဲ့23ကငယ်စဉ်ကလေးကကျွန်တော်တို့နှုတ်တိုက်ရခဲ့တဲ့ကျမ်းစာတစ်ခုဖြစ်တဲ့အခုလည်းပဲကျွန်တော်တို့အမြဲတမ်းမကြာခဏပထနာတော်ယေရှုလေးရှိတဲ့ပထနာတော်ပဲဖြစ်ပါတယ်။အဲ့ဒီမှာသခင်ယေရှုတင်ခဲ့တဲ့ကျွန်တော်တို့ဆုတောင်းရမယ့်ပုံစံပေါ့ဆုတောင်းရမယ့်နှလုံးသားအဲ့ဒါကတော့ကောင်းကင်ဘုံ၌ရှိတော်မူသောအကျွန်ုပ်တို့အဘဆိုတာနဲ့စပြုထားပါတယ်။ဒီဒါလေးကိုပဲခွဲခြားစိတ်ဖြာပြီးလေ့လာမယ်ဆိုရင်ကောင်းကင်ဘုံ၌ရှိတယ်မှန်ပါတယ်ဘုရားခင်က omnipresent နေရာတိုင်းမှာရှိတဲ့ဘုရားဖြစ်တယ်ဒါကြောင့်ကောင်းကင်ဘုံမှာပဲရှိပြီကျွန်တော်တို့နားမှာကျွန်တော်တို့တဲမှာကျွန်တော်တို့ပတ်ဝန်းကျင်မှာမရှိတော့ဘူးမဟုတ်ပဲဘုရားခင်ကကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့ဘာလို့သခင်ယေရှုတင်ပေးတဲ့ဆုတောင်းပတနာမှာဘာကိုဖော်ကျူးခြင်းလဲဆိုတော့ကျွန်တော်တို့ရဲ့အဖဟာတာမန်အဖဒီလိုပြောလို့လောကအဖတွေကိုမတိမတ်မြင်ပြူတာမဟုတ်ပဲ ਨੇ တနည်းအားဖြင့်ပြောဆိုကောင်းကင်ဘုံနဲ့ဆိုင်သောထာဝရနဲ့ဆိုင်သောသူ့ရဲ့တည်ကြည်မှုကိုအဲ့ဒီကောင်းကင်ဘုံ၌ရှိတော်မူသောဆိုတဲ့အထက်မှာထည့်ထားတာဖြစ်တယ်ကျွန်တော်တို့ရဲ့ဖခင်တွေကသူတို့ရဲ့ mood နဲ့သူတို့ရဲ့ခံစားချက်တွေပဲကျွန်တော်တို့ကိုဥဆောင်လမ်းပြမယ်ဆိုရင်သူတို့ဒေါသထွက်တဲ့ချိန်မှာကျွန်တော်တို့လိမ့်ပိတ်ပြီးရိုက်ခံရမယ်သူတို့ကြည်လင်တဲ့ချိန်ကျရင်ကျွန်တော်တို့မုံစားမုံဖြစ်ဖြစ်စားစရာလက်ဆောင်တွေကစားစရာတွေဝယ်ပေးတာတွေကြုံရရှိနိုင်တယ်အဲ့တော့ mood ပေါ်မှာခြေခံတဲ့ဖခင်ဘုံပဲနဲ့သူဟာထာဝရကာလဖြစ်တဲ့ကောင်းကင်ဘုံနဲ့ဆက်လင်းတော့အဖဖြစ်တယ်ဆိုတာကိုရှင်းဥစွာနားလည်စေခြင်းနဲ့ကျွန်တော်တို့ရဲ့အဖလို့ပြောတဲ့အတွက်ကျွန်တော်ကိုယ်တိုင်ရဲ့အဖသင်နဲ့ဆက်ဆံရေးတည်ဆောက်လို့တော့ဖရားဖြစ်ပါတယ်ဒါကြောင့်လေကျွန်တော်တို့ကိုကြုံဘွားကနေတားအရာကိုအမွေစားမွေခံအရာကိုပေးတဲ့အချိန်မှာသူ့ကိုအစ်ပအပါလို့ခေါ်ခွင့်ပြုတာဖြစ်တယ်။ဒါကြောင့်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့ဘာဆိုတာနဲ့ကျွန်တော်တို့ကအလွယ်တကူရွတ်ဆိုပေမဲ့အဲ့ဒီအဲထဲမှာပဲလေနဲ့နဲသောအရာတွေအများကြီးတွေ့ရတာဒီနေ့ကျွန်တော်ခံယူမိပါတယ်။ကိုရောဤနာမတော်ဟာယုတိလေးမျက်ချင်းရှိပါစေတော့။ဒါကြောင့်ကောင်းကင်ဘုံရှင်အဖကိုယင်းဤကျွမ်းဝင်စွာကျွန်တော်တို့တောင်းဆိုခွင့်ဆက်ဆံခွင့်တွာလာခွင့်ပြောဆိုခွင့်ရှိပါတယ်။ဒါအပြင်မှာသူဟာယုတိလေးမျက်စရာကောင်းသောကောင်းကင်ဘုံရှင်အဖဖြစ်ပါတယ်။လောကဖခင်တွေကတချို့ဖခင်တွေတချို့နေရာတွေမှာယုတိလေးမျက်စရာကောင်းပေမဲ့တချို့နေရာကျရင်အဆမအထောက်မတန်ဒေါသထွက်ခြင်းတွေနော်ဒါမှမဟုတ်ရှင်လူတွေကိုအထင်မြင်သေးစွာဆက်ဆံတတ်ခြင်းတွေစသဖြင့်လူသားဖြစ်တဲ့ဖခင်တွေကတော့တနေရာမှာချုပ်ယွင်းနိုင်တယ်။ဒါပေမဲ့ကောင်းကင်ဘုံရှင်အဖရဲ့နာမတော်ကတော့အမြဲယုတိစရာကောင်းသောနာမတော်ဖြစ်တယ်။လေးမြတ်စရာကောင်းသောနာမတော်ဖြစ်ပါတယ်။နိုင်ငံတော်တည်ထောင်ပါစေတော့။သူရဲ့နိုင်ငံတော်တရားကိုကျွန်တော်တို့ကိုနားမလည်မှာဆိုလို့သခင်ယေရှုကတောင်းလျှောက်ကျွန်တော်တို့ကိုဥပမေရနဲ့တင် जा ပေးခဲ့တာကိုနှုတ်ကပတ်တော်မှာအများကြီးတွေ့ရပါတယ်။ဒါကြောင့်သူရဲ့နိုင်ငံတော်တည်ထောင်ဖို့ကိုကျွန်တော်ဆန္ဒရှိဖို့နဲ့အဲ့ဒီနိုင်ငံတော်ထဲမှာတက်ရှင်ဖို့ရန်အတွက်ရည်ကြီးရယ်။အလိုတော်ဒီကောင်းကင်ဘုံနဲ့ပြည့်စုံတကယ်သူမြေကြီးပေါ်မှာပြည့်စုံပါစေတော့။ကောင်းကင်နဲ့မြေကြီးကိုအမြဲတမ်းရှင်တွဲပြီးတော့ပြောနေတဲ့အရာတွေကိုနှုတ်ကပတ်တော်မှာအများကြီးတွေ့ရတဲ့အထဲမှာမှကောင်းကင်မှာကတော့ခုမှကျွန်တော်တို့ဒီမြန်မာပြည်နဲ့စင်ကာပူနဲ့ပဲကြည့်မယ်ဆိုရင်ကိုယ်အိမ်ကွင်းဆိုတော့ကိုယ်မိသားစုတွေနဲ့နေရဖြစ်တဲ့အတွက်ကိုယ်နိုင်ငံမှာဖြစ်တဲ့အတွက်ကျွန်တော်တို့မှတ်ပုံတင်မပါဘဲနဲ့တောင်မှနော်မှတ်ပုံတင်မြို့တဲကိုသွားတဲ့အခါမှာမှတ်ပုံတင်ကိုကျွန်တော်တို့တတိတရမထည့်မိတဲ့နေ့တွေမှာလဲကိုယ်နိုင်ငံဖြစ်တဲ့အတွက်အေးစေးပဲအဲ့မဲ့သူများနိုင်ငံမှာကြတော့အချိန်တိုင်းမှာကျွန်တော်တို့အထူးသဖြင့်နိုင်ငံရေးကျမ်းမှာကျွန်တော်တို့ခဏအလဲသွားရဆိုရင် passport စာကိုအမြဲကိုနဲ့မကွာထားထားရတယ်။တန်ယုံတွေကိုဆက်သွယ်လို့ရမယ့်ဖုန်းနံပါတ်တွေယူထားရတယ်။ဘာလို့လဲဆိုတော့တခြားနိုင်ငံကိုရောက်နေတဲ့အတွက်ဥပမာရှင်းလားမလို့သူရှင်းမလားတော့မသိဒါပေမဲ့ကျွန်တော်အတက်နယ်ဆုံးကျွန်တော်ကိုယ့်အကူပုံဖော်ကြည့်တဲ့ခါမှာတော့ကိုယ့်အိမ်ကွင်းကိုယ့်နိုင်ငံကိုယ့်မျိုးကိုယ့်ရွာဆိုလို့ရှင်တော့ကိုယ့်အိမ်မှာဆိုရင်ခြံနဲ့ဝင်းနဲ့နေကြတယ်။ဒီမှာကျတော့အခန်းတစ်ခန်းလေးမှာ၂ယောက်လောက်ကြက်ပြီးတော့နေရတယ်။တခါဒီမှာနှစ်ထပ်ကတင်နဲ့နေရတဲ့ချိန်ရှိတယ်။၃ယောက်တွေ့ပြီးတော့မှနေရတဲ့ချိန်ရှိရဲ့ကို့အိမ်မှာကို့နဲ့ကို့အိမ်ကြီးနဲ့နော်ခြံနဲ့ဝင်းနဲ့နေရတဲ့သူတွေကတခြားနိုင်ငံမှာရောက်တဲ့အခါအဆင်ပြေသလိုကြည်ကြက်ပြီးနေရတယ်ဆိုတော့တနည်းအားဖြင့်ပြောမယ်ဆိုကောင်းကင်ဘုံမှာဘုရားရဲ့အလိုတော်နဲ့ဆန့်ကျင်တာတစ်ခုမှမရှိဘူးဒါပေမဲ့မြေကြီးကကြတော့စာတန်ကလိန်လေလက်ဘုရားတဲ့ဒီရန်သူကအဆုံးတော်တရားစီရင်ခြင်းကိုမရောက်သေးတဲ့အခါမှာသူကလက်လေကျင်လေပြီးဘသူ့ကိုလိန်ရမယ်ဘသူ့ကိုမျိုးရမယ်အများနဲ့ချောင်းနေတဲ့အခါကြတော့ကောင်းကင်ဘုံမှာအလိုတော်ပြည့်စုံတဲ့ဘုရားရဲ့အလိုတော်ဘုရားရဲ့တကူတော်ကမြေကြီးမှာယော့သွားတာတော့လုံးဝမဟုတ်ဘူး။ဒါပေမဲ့လိန်တဲ့လူရှိနေတဲ့အတွက်ကောင်းကင်ဘုံမှာတော့ 100% လိုတာအကုန်ရတယ်။သူ့ရဲ့အလိုတော်ကပြည့်စုံပြီးသား။အဲမြေကြီးမှာကြတော့ကျွန်တော်တို့ရဲ့ပူးပေါင်းပါဝင်မှုကျွန်တော်တို့ရဲ့ဆန္ဒကျွန်တော်ရဲ့ယုံကြည်ခြင်းတွေလိုအပ်သေးတဲ့အတွက်မြေကြီးမှာတချို့နေရာတွေမှာကိုရောရဲ့အလိုတော်ကကောင်းကင်ဘုံမှာပြည့်စုံတယ်လို့မပြည့်စုံနိုင်သေးဘူး။ဘုရားရဲ့အကြံစီတော်အတင်းထဲမှာအများကြီးရှိသေးတယ်။
မပြည့်စုံသေးတာကဖះမတက်နိုင်လို့မဟုတ်ဘူးတင်းနဲ့ဖះနဲ့ဥပေါင်းဖို့လိုနေသေးလို့ပါတင်းရဲ့ယုံကြည်ခြင်းနဲ့ယောနှောဖို့လိုအပ်တယ်တင်းကအယယူဖို့လိုအပ်နေသေးတယ်ဒါကြောင့်ယေရှုနာမနဲ့ဝန်ခံတဲ့အကောင်းကင်ဘုံရှင်ဖခါကျွန်တော်တို့အတွက်ကြံစီထားတဲ့အကြံစီတော်တွေညီကြီးမှရှိတဲ့တင်းရဲ့ယုံကြည်ခြင်းနဲ့ပူပေါင်းလိုက်တဲ့အခါမှာတင့်ပေါ်မှာယာနှုံးပြည့်ပြည့်ရောက်တက်ရောက်ပြည့်စုံပါစေတော့အာမင်အသက်မွေးရောက်သောစာကိုကျွန်တော်တို့ကယနေ့ပေးသနာတော်မူပါဒီတည်းမှာအသက်မွေးသောအစာဒီလောကအစာကိုကျွန်တော်တို့ပေးတာကထာဝရအစာဖြစ်တဲ့နှုတ်ကပတ်တော်ကိုစာငတ်တက်ဖို့အတွက်သွန်သင်နေတာဖြစ်တယ်။ဒါကြောင့်ယေရှုကိုစာတန်ကလာလင်လေတဲ့ချိန်မှာကြောက်ကိုမုတ်ဖြစ်အောင်လှုပ်လိုက်လို့ပြောတယ်။ဒါပေမဲ့ယေရှုကပြောလေလူဒီမုတ်အဖြစ်သာအသက်ရှင်နေမဟုတ်ဘုရားရဲ့စကားတော်အဖြစ်အသက်ရှင်ရမယ်။အဲ့တော့ဗိုက်စာတက်တာကဂျေဇုတော်ပဲ။ဘာလို့လဲဆိုတော့ယောဂါတစ်ခုရှိလို့တစ်ခုခုစိတ်တက်ကြတဲ့အခါမှာစာတော်မစာတော့တဲ့ချိန်အများကြီးကြုံတွေ့ရကြုံတွေ့နိုင်တယ်။အဲ့တော့ဗိုက်စာနေသေးတာဂျေဇုတော်။ဒါပေမဲ့လည်းစာမကျူးဖို့လို့လည်းရည်ကြီးတာပေါ့။ဆိုတော့ဒီလောကမှာကျွန်တော်တို့စာအလောင်းတက်တဲ့နေ့စဉ်အသက်မွေးသောစာလိုတဲ့ဟာကဘာကိုပြောချင်လဲဆိုတော့ကျွန်တော်တို့ထာဝရအစာဖြစ်တဲ့နှုတ်ကပတ်တော်လဲနေ့တိုင်းတုံပြီးဖို့သူကကောင်းကင်ရဲ့မြေကြီးက link ဖြစ်နေတယ်ဆိုတာကိုကျွန်တော်ဒီနေ့အထက်ထက်ထက်ပြီးတော့နားလည်လာတယ်အထူးသဖြင့်ကျွန်တော်ရဲ့အဖေဒီလောကဖခင်ကဟိုမှာရောက်သွားပြီဆိုတော့လေကောင်းကင်ကကျွန်တော်နဲ့ပိုနီးတယ်လို့ကောင်းကင်ကပို့ပြီးတော့ wifi ပို့မိနေတယ်ကောင်းကင်ကအရင်တော့ခက်လန်းလန်းနေကြည့်နေရသူဖြစ်ပေမဲ့အခုကျတော့အဖေကဟိုမှာရောက်နေပြီယေရှုနာမှာရှိနေတယ်ကျွန်တော်တို့အတွက်ဆူတောင်းပေးနေတယ်ဆိုတာကိုနားလည်တဲ့အတွက်အဲကျွန်တော်တို့ကောင်းကင်ရဲ့မြေကြီးရဲ့ဆက်ဆက်မှုကိုပို့ပြီးတော့တည်လာတယ်ဒီနေ့တင်းရဲ့မိသားစုတရားရောက်ခေါ်တော်မူခြင်းခံရသလားဝမ်းနေဖို့ဝမ်းနေရမှာဖြစ်ပါတယ်ဒါပေမဲ့ညှော်လင့်ခြင်းရှိတော်သူတွေဝမ်းနေသူတွေဝမ်းနေဖို့တော့တည်ရည်ကြီးရဲ့တနေ့ကျွန်တော်တို့ကဟိုမှာစုံသွေးမှာဖြစ်တဲ့အတွက်လောကနဲ့ကောင်းကင် relationship ကိုကျွန်တော်တို့ကအခုချိန်မှာတစ်စိတ်တစ်ဆောင်နားလည်တာပဲဖြစ်တယ်တနေ့ရှင်းလင်းစွာတည်ရမယ့်နေ့ရောက်လာအောင်မှာဖြစ်ပါတယ်ပြစ်သွေးဆောင်မလိုက်မပါစေပဲကျွန်တော်တို့ပြစ်မားတဲ့ຢာတွေကကျွန်တော်တို့လွတ်ဖို့အတွက်ဖြစ်တယ်ကျွန်တော်တို့ပြစ်တွေကိုလည်းဖျားခင်ကလွတ်ပြီးသားဖြစ်တယ်ပြီးတော့ပြစ်သွေးဆောင်တော့မလိုက်မပါစေပဲမကောင်းသောမှုຢာမှာလည်းကယ်ထုတ်တော်မူပါအစိုးပိုင်တော်ခွင့်နဲ့ဘုံနုကုအာနုဘော်တော်ဒီကဘာဆက်ဆက်ကိုရောနိုင်ရှိပါ၏ဟုအာမင်ဟုဆုတောင်းကြလောအဲ့တော့ဒါလေးကသခင်ယေရှုနီးပြခဲ့တဲ့ဆုတောင်းခြင်းဖြစ်တယ်ဒါမှမဟုတ်ရေရွတ်ရုံနဲ့မပြည့်စုံပဲအဲ့ဒီနှလုံးသားနဲ့အသက်ရှင်ဖို့ဖြစ်တယ်ဒါနဲ့ပတ်သက်လို့ Bible study လုပ်မယ်ဆိုတနေ့လုံးတော့ကျွန်တော်တို့ပြောစရာအများကြီးရှိမှာဖြစ်တော့လေဒီနေ့တော့ဒီလောက်ပဲအဲ့တော့ဒီမှာဘာကိုကျွန်တော်တို့ရယူဖို့လို့မလဲဆိုတော့နောက်တစ်ချက်တွေနောက်ချက်တွေရှိပါသေးတယ်ဒါပေမဲ့ဒီဏ္ဍန်းလေးမှာဘာကိုရယူစီခြင်းလဲဆိုတော့ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်ရဲ့အဖာဒီနေ့ကျွန်တော်တို့ကောင်းကင်အဖဖြစ်တဲ့အတွက်ကောင်းကင်နဲ့ဆိုင်သောຢာတွေကိုကျွန်တော်တို့အဖေနဲ့များများစကားပြောတဲ့အခါမှာတာ၍နားလည်မှာဖြစ်တယ်ဒီလောကຢာတွေကတနေ့ပျက်စီးသွားမှာဖြစ်ပြီးကောင်းကင်ຢာတွေထာဝရຢာတွေဒါလည်းထာဝရတီမှာဖြစ်ပါတယ်ဒီနေ့ကျွန်တော်ယူဆောင်လာတဲ့ဆွေးနွေးရမယ့်အချက်နံပါတ်1ကတော့ကောင်းကင်အဖကြီးအကျင့်သည်ကျွန်ုပ်တို့အကျင့်ထက်မြင့်မားသည်အဲ့တော့ကျွန်တော်အဖေရောက်တဲ့ level ကျွန်တော်အဖေတွေ့ကြုံခဲ့တဲ့တွေ့ကြုံကိုကျွန်တော်ကိုယ်တိုင်မရောက်မချင်းနားမလည်တဲ့အရာတချို့ရှိပါတယ်အဖေကဂျေဇုရောကြောင့်မြန်မာနိုင်ငံအစိုးရဌာနတစ်ခုဖြစ်တဲ့တစ်လုံငန်းမြန်မာတစ်လုံငန်းမှာသူကအရာရှိတယောက်အနေနဲ့အမှုတော့ဒီအစိုးရတာဝန်ထမ်းဆောင်ပြီးတော့မှသူဒီနိုင်ငံတကာတချို့နိုင်ငံတော်တော်များများသူသွားခွင့်ရခဲ့တယ်ဆိုတော့အဖေနိုင်ငံခြားသွားပြီဆိုကျွန်တော်တို့ကမျောတာကလက်ဆောင်တွေပဲမျောတယ်ပြီးတော့အဖေဟိုမှာ allowance တွေနဲ့လစာတွေအများကြီးငွေငွေရပြီးတော့ပြန်လာပြီးဒီမှာကျွန်တော်တို့ဟိုဟာဝယ်ပြီးဒီဟာဝယ်ပြီးပြောမယ်ဆိုပြီးကလေးတစ်ပါးကအဲ့လိုစိတ်ကူးရင်ခဲ့ဘူးလေတကယ်လည်းအဖေသွားဖြစ်တဲ့ခါမှာလက်ဆောင်တွေဝယ်လာတယ်အရင်ပြောတယ်ဥပမာတစ်ခုဆိုရင်အဖေကဟို1992ခုလောက်မှာသူကဖင်လန်နိုင်ငံချက်ကိုဆိုဗာကီးယားနိုင်ငံအဲ့ဒီဒီDenmark နိုင်ငံစားတဲ့နိုင်ငံတွေတော်တော်များများပိုလန်စားတဲ့အရာတွေသူသွားခဲ့တာသူပြောတဲ့အရာတွေကိုကျွန်တော်စိတ်ကူးရင်ပြီးတော့မှအကွက်ကိုမြင်အောင်ကြည့်ဒါပေမဲ့ကျွန်တော်တကယ်ရောက်သွားတဲ့အခါမှာသူပြောခဲ့တဲ့အရာရဲ့အထက်ပို၍ကျွန်တော်ရှင်းလင်းစွာတီးခွင့်ရတယ်ကျွန်တော်ကိုယ်တိုင်သွားတဲ့အခါမှာဩဒီစီးနင်းတဲ့ကိုသွားတဲ့ချိန်တော့အဖေပြောတဲ့ဇလန်းတွေအဖေပြတဲ့ဓာတ်ပုံတွေနဲ့ကျွန်တော်တို့ခံစားကြည့်လို့ရပြီမဲ့ကိုယ်တိုင်အဲ့ဒီစီးနင်းဓူတွေလည်းလမ်းလျှောက်ရတဲ့အရာသာကိုယ်တိုင်အဲ့ဒီနေနေတာအရန်ရှည်တဲ့နေတွေဒါမှမဟုတ်ရှင်ညနေမမြင်ရတဲ့နေတွေစတဲ့သူပြောတဲ့ຢာတွေကိုဟိုမြောက်ဝင်ရိုးစုံကိုတကယ်ရောက်သွားတဲ့ခါမှာပို့ပြီးတော့ရှင်းလင်းလာတယ်ဒီနေ့ဘာကိုပြောချင်လဲဆိုတော့ကျွန်တော်တို့အဖလို့ပြောနေတဲ့ကောင်းကင်ဘုံရှင်အဖလေကျွန်တော်တို့ရဲ့အကျံစီကျွန်တော်ရဲ့အတွေးခေါ်နဲ့တခြားစီပဲသူ့ရဲ့အကျင့်ကကျွန်တော်တို့အကျင့်ထက်အရန်မြင်ပါတယ်သူကဘလောက်တောင်တန်ရှင်းလဲဆိုတော့ကောင်းကင်နမန်မင်းတွေကနော်ဒီတောင်ပံနဲ့သူတို့မျက်နှာကိုကာထားတယ်နောက်ပြီးတော့သူတို့တောင်ပံတွေခတ်ပြီးတော့မှတန်ရှင်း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 နေ့တိုင်းအဲ့ဒီတန်ရှင်းတန်ရှင်းတန်ရှင်းဆိုတာအဲ့ဒီချင်းပဲကြော့နေတော့လျှောက်ဘာလို့ဆိုတော့ဘုရားရဲ့တန်ရှင်းခြင်းကိုဖော်ကျူးလို့မကုန်နိုင်ပါဘူးနံပါတ်1 His ways are higher than our ways ကောင်းကင်ဖိုင်အကျင့်ဒီကျွန်တော်တို့အကျင့်ထက်မြင်ပါတယ်ဟိရှာနာဂရီယံခိုင်း55ငယ်8ကနေ9မှာထာဝရဘုရားမင်းတော်မူဒီကငါ၏အကြံစီသည်သင်တို့၏အကြံစီနှင့်မတူငါ၏အကျင့်သည်လည်းသင်တို့အကျင့်နှင့်မတူမိုးကောင်းကင်သည်မြေကြီးထက်တာ၍မြင့်တကဲ့သို့ငါ၏အကျင့်သည်လည်းသင်တို့၏အကျင့်ထက်၎င်းငါ၏အကြံစီသည်သင်တို့အကြံစီထက်၎င်းတာ၍မြင့်၏ဒါကြောင့်
အဖေတယောက်နဲ့တားတယောက်လောကမှာတော့မှအဲ့ဒီလိုကွာခြားနိုင်နေဆိုရင်ကောင်းကင်ဘုံရှင်ဖားရဲ့အကြံစီကိုကျွန်တော်တို့သူ့အကြံစီကိုကျွန်တော်တို့နားမလဲတဲ့အတွက်စိတ်သက်ကြတယ်သူကျွန်တော်တို့ရဲ့ပြန်စီထားတဲ့အကြံစီတွေကိုကျွန်တော်တို့မသိရတဲ့အတွက်လက်လျှော့မိတတ်တယ် No ထာဝရဘုရားမိန့်တော်မူတာကသူ့ရဲ့အကြံစီကတဲ့ကျွန်တော်တို့အကြံစီနဲ့လုံးဝမတူပါဘူးကျွန်တော်တို့ကတော့ကိုရောဒါလေးဒီလိုလှုပ်လိုက်ပါလားကိုရောဒီမှာစပီးတွေကုန်နေပြီလှုပ်ပါဦးကိုရောကတော့မဟုတ်သေးဘူးငါချိန်မရောက်သေးဘူးသူချိန်ရောက်တဲ့ခါမှာကဲခြေဆေးလက်ဆေးတဲ့ဆင်အိုးတွေမှာရေဖြည့်ကြတခြားစီပဲထင်ထားတာနဲ့တခြားစီပင်လယ်ညီကြီးကိုနှချမ်းကွဲဖို့အတွက်ဖခင်ကဘယ်လိုလုပ်မလဲတောင်ဝေးနဲ့မြောက်ခန့်လိုက်တယ်တကယ်ပဲလေလာပြီးတော့ကွဲသွားတယ်တောထဲမှာစားစရာမရှိဘူးရှင်းနောက်တောင်မြောက်ကနေငုံတွေရောက်လာတယ်မာနမိုးကနေတိုင်းမိုးပေါ်ကနေကြလာတယ်ဖခင်ရဲ့အကြံစီတွေကလေကျွန်တော်တို့အကွက်ထွင်မယ်ဆိုထွင်လို့ဘယ်လိုမှမမီနိုင်တဲ့အရာဖြစ်တယ်ဒါကြောင့်တင့်ရဲ့အုံနောက်လေးကိုနားအနားပေးပါတင်ရဲ့အတွေ့အကြုံအကျံစီတွေကိုထက်ဖရားရဲ့အကျံစီကိုနေရာပေးပါဘလို့နေရာပေးရမလဲလူနှလုံးသားကလူစိတ်ကတဲ့လူအကြောင်းကိုသိဆုံးပဲအဲ့လိုပဲဖရားရဲ့ဝိညာဉ်ကဖရားရဲ့ဖွင့်ရဖရားရဲ့မြစ်တာဖရားရဲ့ကြီးစိုးတွေဖွင့်ဟပေးမှာဖြစ်တယ်ဒါကြောင့်တန်ရှင်းသောဝိညာဉ်တော်ရဲ့လမ်းပြခြင်းကကျွန်တော်တို့ယုံကြည်သူတွေမရှိမဖြစ်လိုအပ်တဲ့အရာဖြစ်တယ်အဲ့ဒီဝိညာဉ်တော်နဲ့တွားလာဝိညာဉ်တော်နဲ့ပြေးသွားတဲ့ခါမှာကျွန်တော်တို့ဘာမှကုန်းကောက်စရာမရှိတဲ့ဘဝမှာလဲဖရားခင်ကဂျေဟိုဗာဂျိုင်ရာငါ့ကိုထောက်ပံ့တော်ရှင်ဟာလေလုယာသူကတဝူးတီတော်ရှိတဲ့တားကိုတတ်ဖို့အတွက်လာနေတယ်။ Still အာဗရာမကယုံကြည်စေပဲဘုရားခင်တောင်ပေါ်မှာထောက်ပံ့မယ်။အဲ့ဒါကဘုရားရဲ့နှလုံးသားကိုနားလေတဲ့သူကသာလေထိုကဲ့သို့ဝန်ခံနိုင်တယ်။ထိုကဲ့သို့နားလေနိုင်တာဖြစ်တယ်။ဒါကြောင့်နံပါတ်1ချက်ဟာမိုးကောင်းကျွန်တော်တို့ဘုရားခင်အကြံစီဘုရားရဲ့အကျင့်ဟာကျွန်တော်တို့ချင်းထက်တာပြည့်မြင့်တယ်။ဆက်ဖတ်မယ်ဆိုရင်မိုးကောင်းကင်ဒီမြေကြီးထက်တာပြည့်မြင့်တဲ့ကဲ့သို့ဒါကြောင့်မိုးကောင်းကင်ရဲ့မြေကြီးကိုအမြဲတမ်းတွန်တွဲပြီးပြောနေတာ။အဲ့တော့မိုးကောင်းကင်ရဲ့မြေကြီးအရန်ကွာတယ်ကျွန်တော်အားလုံးသိရဲ့။အဲ့လိုကွာတာကွာတကယ်တူပဲတဲ့သူ့ရဲ့အကျင့်ကလည်းကျွန်တော်တို့အကျင့်နဲ့ကွာတယ်သူ့ရဲ့အကျံစီတော်ကကျွန်တော်တို့အကျံစီထက်တာရွေးမြင်တယ်ဒီနေ့တင်ကျံစီနေတဲ့အကျံစီအလုံးမဖြစ်ဘူးဆိုရင်စိတ်တမကြပဲဖះစီပြန်သွားကိုတော့ကျွန်တော်တော့ဒီလိုကျံစီတာအဆင်မပြေဘူးကိုတော့အကျံစီကိုဖွင့်ပြပေးပါတခါမှရာကုတ်ကသူ့ဦးလေးကဆဲကာမကလိန်တယ်ခဲ့တဲ့ခါကျတော့သူ့မှာလှုပ်အားခမရပဲသူအလုံးလုံးနေရကြာနေပြီပထမ14နှစ်ကတော့သူလိုချင်တဲ့ဇနီးတဲ့ရဖို့အတွက်သူကြုံခံခဲ့ရတာဆိုတော့ဇနီးနှစ်ယောက်နဲ့ကျွန်မနဲ့ရောက်ပါတိန်းတော့ဇနီး၄ယောက်တော့ဖတ်တင်ပြီဒါပေမဲ့စီးပွားရေးလုပ်ငန်းကရသမျှသူ့ရောက်ခမပဲတိန်းနေတဲ့ခါကျတော့တစ်ချိန်မှာသူ့ရောက်ခမနဲ့စကားပြောပြီးအတူနဲ့ပြောရရင်သူတို့ပိုင်ဆိုင်မှုခွဲဝေတဲ့ခါမှာအပြောက်အကြားအကွက်ရှိသမျှအားလုံးကိုရာကုတ်ကယူရပြီးတော့ဂျောင်းနေအားလုံးကိုသူ့ဦးလေးလာပန်ယူမယ်လို့သဘောတူညီချက်ရပေမဲ့အဲ့ဒီချိန်မှာသဘောတူညီချက်ရပြီးတာနဲ့တပြိုင်တည်းထဲသူ့လာပန်ကသူ့ရဲ့သားတွေကိုခေါ်ပြီးတော့မှအဲ့ဒီရာကုတ်ရမယ့်အပြောက်ကြားတွေအကုန်လုံးကိုတုံးရခီးကိုခေါ်သွားတယ်တနည်းအားဖြင့်ထမတွေ့တော့အဝေးရောက်သွားတယ်အဲ့ချိန်မှာဘုရားကသူ့ကိုအိမ်မက်ကမင်းစကားပြောပြီးတော့မှတစ်ကိုင်းတွေနော်ဒီအကွက်ကွက်တွေအစင်းစင်းတွေဖြစ်အောင်လို့သူကအခောက်တွေခွာခိုင်းတယ်တဖြာဖြစ်အောင်လုပ်ခိုင်းတယ်ပြီးတော့တရိတ်ဆန်တွေမိတ်လိုက်တဲ့နေရာရေတောက်တဲ့နေရာမှာစိုက်ထားတယ်အဲ့တော့တရိတ်ဆန်ဗျောင်တွေကကြည်ရင်နဲ့သူတို့စားရင်တောက်ရင်မိတ်လိုက်ရင်လည်းမွေးလာတဲ့ခါမှာဗျောင်တစ်ကောင်ကအပြောက်ကြားတွေမွေးလာတာကိုစမ်းစာမှာတွေ့ရတယ်ဒါကြောင့်ဘုရားရဲ့အကျံစီနဲ့အတင်းရဲ့အစ်စ်တော်စီးပွားရေးတွေဘုရားခင်ကချက်ထွေပေးပါစေဘုရားရဲ့အကျံစီကိုရရှိတဲ့အတွက်အတင်းလုပ်ငန်းမှာအရင်နှောင်းကတင်မအောင်မြင်ခဲ့တဲ့နယ်ပယ်တွေကိုဘုရားကအိမ်မက်အဖြစ်တော်ကောင်းယူပါယုံအဖြစ်တော်ကောင်းနှုတ်ကပတ်တော်အဖြစ်တော်ကောင်းနောက်ဟေရှာရဲ့ထဲမှာပြောထားသလိုပဲကျွန်တော်တို့ရဲ့နာနာလေးမှာကတ်ပြီးတော့မှဘုရားခင်ကဝိညာဉ်တော်ဘုရားကတော့စကားပြောနိုင်တယ်ချင်းချင်းတော့အတန်နဲ့တင့်ကိုစကားပြောတွင်တင်နေတာဖြစ်တယ်။ရာကုတ်ကဲ့သို့စီးပွားရေးဘိတ်သိက်ဘုရားခင်ကလမ်းမရှိတော့အချိန်မှာလမ်းကိုပြင်ဆင်ပေးတဲ့ကောင်းကြီးတင့်ပေါ်မှာတက်ရောက်ပါစေ။အာမင်။ပြီးတော့ဒဇက်ထဲမှာပဲဒီယမစ်29 7မှာတဖန်မင်းတော်မူဒီကငါဒီတင်တို့ကိုအကျိုးနှဲစေခြင်းကကြံစီတော့ကြံမဟုတ်ပဲတင်တို့ဒီမျောလင်တော့အကျိုးကိုရမိအကြောင်းရင်ဝတ်စွာနေစေခြင်းကဒါတင်တို့ဖို့ကြံစီတော့ကြံကိုမာတိ၏။ကိုတော့နောက်မှာအီဂျစ်စစ်သားတွေလိုက်လာပြီးမောရှီကပြောတယ်နင်တို့မြင်တဲ့အီဂျစ်စစ်သားနောက်နေ့မမြင်ရတော့အကောင်မယူပဲနဲ့လို့ချက်ချင်းပဲမြင်ရမှာလဲငါတို့ကတေတော့မှဥစားတောင်းတင်ငါတို့တေမှာမြင်ရတော့တေမှာရန်သူဒါပေမဲ့သူတို့ကပွားစီပွားစီနဲ့နော်သူတို့ကဒီသူတို့တေဖို့သူကယူထားတာအဲ့ဒီအကြံစီတိုင်းတာဖြစ်မှဆိုရင်ဣတရတွေအားလုံးတေသွားမှာဒါပေမဲ့ဖရားရဲ့အကြံစီကမဟုတ်တစ်ဖက်ရန်သူတစ်ဖက်မှာသူတို့အတွက်တိဆောက်ထားတဲ့လက်နက်တွေကအထမမြောက်ဘူးတညာအလုံးဖရားခင်ကသူတို့ကိုနှောင့်နှေးစေတယ်နော်သူတို့ကဒီပင်လယ်ကြီးကိုဖျက်ကူးပြီးတဲ့ခါမှာလွတ်လွတ်ကျွတ်ကျွတ်ဖြစ်သွားတဲ့ခါမှာအီဂျစ်စစ်သားတွေဝင်လာတဲ့အချိန်မှာတခါတည်းတကြိုပြစ်လိုက်တာသမုတ်တရားထဲမှာလုံးဝမြုပ်ပြစ်လိုက်တာဆိုတော့ဖရားရဲ့အကြံစီကိုနားမလဲခင်မှာကျွန်တော်တို့စကားပြောစောတတ်တယ်ဒါကြောင့်လဲဂျေဒီခေါမျိုးကိုတိန်းတဲ့အချိန်မှာဖရားခင်ကယောရှုကိုပြောတယ်ပထမ6ရက်တရက်ကိုတပတ်ပတ်ပါစကားမပြောရအောင်ကျွန်တော်တို့စကားပြောရင်အမားပါတတ်တယ်ဒါကြောင့်တခါလေးမှာကျွန်တော်တို့ဖရားရဲ့အကြံစီနဲ့အကန့်ညီတဲ့စကားကိုမပြောနိုင်ဘူးဆိုရင်တော့တင့်အကြံစီတင့်ရဲ့အဂျန်ဒါတွေခဏခဏပြောမနေနဲ့ဖရားကိုပဲပြောဖရားကိုဆက်ကဖရားခင်အကြံစီရောကိုရဖို့အရေးကြီးရယ်အဲကြောင့်ကျွန်တော်အဖေမကြာခဏပြောဘူးတဲ့ညာ
ဖျားယုံကြည်ခြင်းစကားကိုမပြောနိုင်ရင်သေးရင်တော့မလေးမစားပိတ်ထားတဲ့မယုံတဲ့စကားမပြောနဲ့တန်တရားစကားမပြောနဲ့အနုလက္ခဏာမပြောနဲ့အဲ့ဒါပိုကောင်းတယ်ဖေကကျွန်တော်တို့ကိုသွန်သင်ခဲ့ဘူးလေဒါကြောင့်ယုံကြည်ခြင်းစကားကိုဒါပြောရအောင်ဖျားရဲ့အကြံစီတော်နားလည်ပြီးအဲ့ဒီအကြံစီတော်နဲ့ကိုက်ညီတော်စကားကိုပြောရအောင်အာမင်ကဲဟုတ်ပြီဒါကတော့ပထမတစ်ချက်ပါဒုတိယချက်သွားမယ် His amazing counting systemaccount လောကမှာเนาะဒီ account management တွေ account system တွေ financial service တွေမှာလုပ်လုပ်တဲ့လူတွေရောနောက်ကျန်တဲ့ sales တွေ account sales manager တွေတိမှာပါ account sales executive တွေเนาะ account လုပ်တဲ့အခါမှာသူ့ရဲ့ system သူ့ရဲ့စနစ်တွေရှိတယ်ဥပမာ computer စနစ်နဲ့တောင်းမယ်ဆိုလို့ရှိရင် binary ဆိုရဲကျွန်တော်တို့ဒီ electronic ဒီစကားမှာဘာသာစကားမှာဆိုရင်ကျွန်တော်တို့1001ဒါပဲရှိတယ်เนาะဒါဒီတစ်ခု gate ဒီတစ်ခုပဲ open and close ပဲဒါနဲ့တွားနေတာကျွန်တော်တို့အရင်တော့အတိအသေး3ညကနေ10ပေါ့နော်1 2 3 4 5 6 7 9 10ဒါမှမဟုတ်ဘူး तू ကကြတော့3ညကနေ1 1ပြီးတာနဲ့1မလာတော့ဘူး तू က10တန်းလာတယ်အဲ့လိုမျိုးပေါ့နော် binary ရှိမယ်နောက်ကျွန်တော်တို့ဒီကျွန်တော်တို့အခုသုံးနေတဲ့တင်ချာ1ကနေ10ရှိမယ်စားဖြင့်ပေါ့နော်ဆိုတော့ system တွေအများကြီးနောက် software ဘက်မှာဆိုလို့ရှင်လဲ MYOB လို့ခေါ်တဲ့ mind your own business software တွေရှိမယ်နောက်ပြီးတော့မှ yoyo simple excel excel နဲ့ပဲလုပ်နေတဲ့ account system ရှိမယ်အများကြီးရှိမယ်ကြည့်အောင်ဖခင်ရဲ့ accounting system ကကြတော့ तू ကတင်တို့ဤသဘင်ဒီလဲတဲ့အကုံစင်ရေတွက်လက်ရှိဤလူကခန်းကြီးဆက်နေငယ်ခုနှစ်ထို့ကြောင့်မကြောက်ကြနဲ့တင်တို့ဒီစာငှက်အများတို့တက်တာပြည့်မြတ်ကြဤဖခင်ခင်ရဲ့ရေတွက်ပုံစနစ်ကလေမေတ္တာခြေခံတယ်ဖခင်ရဲ့ရေတွက်ပုံစနစ်ကကျွန်တော်တို့သူ့ရဲ့အနန္တမေတ္တာသူ့ရဲ့မကုန်ခန်းနိုင်သောမေတ္တာပြီးတော့သူ့ရဲ့ကျေးဇူးတော်ကိုရေရွတ်နေတာဖြစ်တယ်တာသမီးတွေကိုလောက်တော်ချစ်လဲဆိုတော့ကျွန်တော်တို့ရဲ့သဘင်ကိုလေဒီခေါင်းမှာသဘင်မနှပင်ရှိတယ်ဆိုတာတယ်မကပဲဘဲသပင်ဘနပင်မြောက်ကဘနားမှာရှိတယ်ဆိုတာဆိုတာ तू ရေတွက်ထားတယ်ဒီနေ့မနေ့ကျွန်တော်ရေချိုးကောင်းချော်တဲ့ခါမှာသပင်ဘနပင်လောက်ရေထဲပါသွားလဲဆိုတာလဲဖခင်တိတယ်အဲ့လောက်တိကြတာကဘာလဲဆိုတော့ကျွန်တော်တို့ကိုတရားခံစစ်တယ်လို့အကောင့်အစီရင်စစ်တယ်လို့မျိုးစစ်တာမဟုတ်ဘဲချစ်လွန်းတဲ့အတွက် तू ကမှတ်ထားတာကျွန်တော်တို့ကိုအဲ့လောက်တိဒါကြောင့်မိဘများကျွန်တော်တို့တာသမီးတွေရဲ့သပင်ကိုကျွန်တော်တို့မရေတွက်နိုင်ပါဘူးကျွန်တော်သမီးလေးသပင်တန်ဖို့ဆိုပြီးတော့ကျွန်တော်တို့ကဒုံးတုံးတယ်တုံးတဲ့ခါမှာအဲ့ဒီအပူလေးကန်ပြီးတော့မှအဲ့မိတ်လေးတွေထားတဲ့ခါမှာတော့သပင်တော့မရေတွက်နိုင်ဒါပေမဲ့ဘယ်နားလောက်မှာတော့အပူကန်တဲ့မိတ်တွေထွက်လဲဆိုတာတော့မိဘတွေကတော့အလွယ်တကူသိတယ်။တနခါလေးပို့ရင်ပို့မယ်။ဆေးလေးနဲ့ပါလိုရှင်းလေးပါလေးနဲ့ပို့ရင်ပို့ရင်ပဲပို့မယ်။မြင်သာထင်သာလား။ဒါပေမဲ့သပင်တော့ကျွန်တော်မရေတွက်နိုင်ဘူး။သို့တော်လည်းဖခင်ကတင်းရဲ့သပင်ရေတွက်ကိုလည်းမှတ်မိတော့ဖခင်ဖြစ်ပါတယ်။အဲ့တော့ဖခင်ရဲ့ accounting ကိုရဲ့စိတ်နဲ့ပဲလေကိုရဲ့အကြံစီလောက်နဲ့ပဲကိုတိတဲ့အုံနောက်ရေညာရင်နဲ့ပဲကျွန်တော်တို့ကခေါင့်ချင်တာ။count လို့ရတဲ့ blessing တွေတော့မကောက်မဲနဲ့ကျွန်တော်ကမဟုတ်တဲ့အနုလက္ခဏာတွေကိုအများတန်းကောက်လာ။အဲကြောင့်လူရဲ့အတွေးခေါ်ချက်ချင်းကျွန်တော်အတိတ်ကိုပြန်တူးဆွပါဆိုရင်ဘုရားကောင်းကြီးပေးခဲ့တဲ့အရာတွေကိုတတိယတာထက်ရှုံးနေခဲ့တဲ့အရာမောင်မြင်ခဲ့တဲ့အရာတွေကိုအများတန်းမှတ်ထားတာ။ခါတိချင်းတွေကိုကျွန်တော်ကမှတ်ထားတာ။ကျန်တဲ့ဝမ်းမြောက်ချင်းဂုဏ်ပြုချင်းဘုရားကျေးဇူးတော်တွေကိုကျွန်တော်တို့ကအခက်ခက်မေ့တတ်တယ်။အဲ့ဒါလူတဘာဝ။ဒါပေမဲ့ဖခင်ကတော့မဟုတ်ဘူးကျွန်တော်တို့ကိုသူ့ရဲ့ကျွန်တော်တို့သဘင်တွေကိုတော့ရေတွက်လက်ရှိတယ်ကျွန်တော်တို့ကိုမကြောက်နဲ့ပြီးတော့ကျွန်တော်တို့ကို तू ကဟိုဘယ်လောက်ထိတန်ဖိုးထားလဲဆိုတော့ तू ကဘာနဲ့နိုင်သွားလဲဆိုတော့စာငက်တွေထက်ထောင်မှကျွန်တော်တို့မြတ်တယ်တဲ့ကျွန်တော်တို့အတွက်ကတော့စာငက်တွေကနော်တချို့ဒီကျွန်တော်တို့ချို့နေရာတွေမှာဆိုရင်စာငက်တွေအရန်များပြီးတော့မှအရန်ဆိုအနောက်ရှက်ဖြစ်လို့စာ6ရုပ်တွေအောင်မှထားရတယ်ဆိုတော့တန်ဖိုးမရှိဘူးလို့ပြောတာအာဒီအရေးမကြီးဘူးပြောတာမဟုတ်ပဲねအဲ့ဒီစာငက်တွေကတော့ဒီပိုးလောက်လမ်းတွေကိုစားလို့တဘာဝပေါင်းကျင်ထိန်းသိမ်းနိုင်လည်းအများရှိပါတယ်အရန်လည်းချစ်စရာကောင်းတဲ့ငယ်လေးတွေဒါပေမဲ့ဘုရားခင်ကကျွန်တော်တို့ကိုသူတတ်မှတ်တဲ့အရာသူကျွန်တော်တို့ကိုဥပမာပေးတဲ့ဟာတွေကကျွန်တော်မထင်ထားတဲ့အရာတွေဖြစ်နေတာအဲကြောင့်စာငက်တဲ့မြတ်တဲ့သူတွေဖြစ်တယ်ကျွန်တော်တို့အားလုံးကအာမင်နောက်တတိယချက်ကတော့ His amazing way of reasoning ကျွန်တော်တို့ reason ဆွဲထုတ်တဲ့ခါမှာဖြစ်ကြောင်းတစ်ခုခုဖြစ်လာပြီဆိုရင်တော့အဲကျွန်တော်ကချက်ချင်းဩမပြင်းစင်သားလို့ဟိုဟာဖြစ်လို့ဒီဟာဖြစ်လို့ချက်ချင်းကျွန်တော်တို့မှာ reason လုပ်တဲ့ခါမှာအကြောင်းရင်းရှာတဲ့ခါမှာကျွန်တော်တို့ကဘာတွေအကြောင်းရင်းရှာလဲဆိုတော့ကိုယ့်ကိုပြစ်တင်တယ်သူများကိုပြစ်တင်လို့မရဘူးဆိုရင်ကိုယ့်ကိုပြစ်တင်တယ်ပြစ်တင်လို့မရဘူးဆိုရင်တဘာဝကိုပြစ်တင်တယ်တဘာဝပြစ်တင်လို့မရဘူးဆိုရင်ကိုယ့်ကိုမွေးဖွာပစ်လိုက်တဲ့ကိုယ့်ရဲ့ကိုယ်ရွေးလို့မရအောင်တော့မိဘတွေကိုတော့မှကိုယ်ကပြန်ပြီးတော့ပြစ်တင်သေးတယ်ဘယ်လိုကဘာလို့ဒီစောင်းတွင်းမှာမွေးရတယ်ကျွန်တော်မွေးနေ့က Christmas နေ့နဲ့ကိုက်နေတော့ကျွန်တော် Christmas နေ့တိုင်းမှာကျွန်တော်မွေးနေ့နေ့နဲ့လွတ်သွားတယ်စားတယ်ကျွန်တော်တို့အခြေမျိုးမရှိတဲ့ကျွန်တော်တို့ complain တွေနဲ့ကျွန်တော်တို့ကဒီ reason ထုတ်တတ်တယ်။အဲဖခင်က reason ထုတ်တဲ့ခါမှာတော့ယေရမိနာဂရီကျန်ခိုင်းတင့်ငယ်ခုနှစ်ကနေရှစ်မှာယေရမိကပြောတယ်ကိုတော်တဲ့ကျွန်တော်ကားတဲ့သူငယ်ဖြစ်တယ်တဲ့ကျွန်တော်ကိုခိုင်းလို့မရတော့သေးဘူးကိုတော်တဲ့ကျွန်တော်ကိုတော်ဆေးလွတ်တာကိုကျွန်တော်သွားမယ်ဆိုရင်လည်းသူတို့ကကျွန်တော်ကိုအာဒီအရာတွေသူတို့နားထောင်မှာမဟုတ်ကျွန်တော်ငယ်သေးတယ်တဲ့လူတွေကတော့ကျွန်တော်တို့အတွေ့အကြုံနဲ့သတ်မှတ်လိမ့်မယ်လူတွေကတော့ကျွန်တော်တို့ရဲ့အရေးချင်းနဲ့သတ်မှတ်ကောင်းသတ်မယ်ဒါပေမဲ့ဖခင်ကကြတော့သူ့ရဲ့ဗိတ်သိက်သူ့ရဲ့
ခန့်အချင်းပေါ်မှာကျွန်တော်တို့ကိုစိတ်ချစွာနဲ့အစွမ်းတက်တီကိုထည့်ပေးထားတဲ့ဖျားဖြစ်ပါတယ်ဒီနောက်ဘက်တော့ခံယူနေတဲ့အချိန်မှာပင်လင်းတင်းအရန်ကြောက်နေတဲ့ယာဒူတင်းအရန်ကြောက်နေတဲ့ promotion တင်းအရန်မလုပ်ရဲဒီလောက်ကတော့ငါလုပ်လို့မရဘူးဒီចောင်းတိုက်ရင်တော့ငါအောင်မှာမဟုတ်ဘူးဒီလျှောက်တော့ဒါဝင်တော့ဒီကတော့ငါဘောင်ဝင်မှာမဟုတ်ဘူးဒီကတော့ငါဘလို့ပဲစူးစမ်းစူးစမ်းမှအောင်မြင်နိုင်လို့တင်းထင်ထားတဲ့အရာတွေကိုဘုရားခင်ရဲ့ဖိတ်သိမ့်တော်နဲ့ဘုရားခင်ရဲ့ခွဲခန့်ခြင်းထဲမှာတင်းမှာစွမ်းတက်တည်ရှိပါတယ်တင်းလုံနိုင်ပါတယ် hallelujah ညီမရေရင်မက်လေးကိုကန်ပြီးတော့မှ I can do all things လို့ပြောကြည့်အောင်တင်းနေတော့ I can do all things ညီမလိုပြောမယ်ဆိုရင်ယေရှုခရစ်အားဖြင့်ငါဒီခတ်သိမ်းတော့ရကိုဘာလဲလဲတက်ဆွမ်းနိုင်ဤပြောချစ်ပါအောင်တက်ဆွမ်းနိုင်ဤ hallelujah အဲ့တော့လှုပ်ချင်ရလှုပ်ဖို့ပြောတာမဟုတ်ဒါပေမဲ့ဖျားခိုင်းပြီဆိုရင်တော့တင်ဟာငယ်လွန်းနေဆိုတာမရှိဘူး amen တင်နုနယ်လွန်းနေတင်အတွေ့အကြုံမရှိဘူးဆိုရင်လည်းဖျားခိုင်းနေဆိုရင်လှုပ်ကိုလှုပ်တိုင်ပါတယ်ဒါကဖျားရဲ့ reasoning ဖြစ်တယ်ကျွန်တော်တို့ reason ကတော့လူလူချင်းပဲဒီလူကဘာမလို့လဲဖေကမဟုတ်ဘူးဒီလူငယ်လေးကသူ့အကိုတွေထက်အရက်လည်းပူမှာပါသူ့ကိုတွေထက်လည်းအရေးချင်းနဲမှာပါဒါပေမဲ့သူ့ကိုငါနှလုံးသားနဲ့ငါတွေ့တယ်သူ့ကိုငါကြိုက်တယ်အဲ့တော့ဖေခင်ကဒီရှမွေလောက်ပြောတဲ့ခါမှာဒါဝိဟာရှင်မင်းဖြစ်လာတယ်မဟုတ်ဘူးလားဒါကြောင့်အမြင်နဲ့ကျွန်တော်တို့ကဆုံးဖြတ်တယ်ဖေကကြတော့အတွင်းနှလုံးသားနဲ့ဆုံးဖြတ်တယ်သူ့ခွဲခန့်ပြီဆိုရင်တော့အရေးချင်းမှာထည့်ပေးတယ်အောင်မြင်နိုင်သောအရေးချင်းကသူ့ရဲ့ခေါ်ချင်းထဲမှာရှိတယ်သူခန့်ပြီဆိုရင်တော့မလုံနိုင်တဲ့အရာတစ်ခုမှမရှိတော့ပါဘူးအာမင်ဆက်ပြီးတော့မှသူတို့ကိုမကြောက်နဲ့သူကိုကယ်နှုတ်ခြင်းကတည်နေတူငါရှိတယ်ဖိတ်သိမ့်လို့ပြောတဲ့ခါမှာအတူပါရှိခြင်းဖြစ်တယ်အတူပါရှိခြင်းကမျက်မှောက်တော်ဖြစ်တယ်ဒါကြောင့်ဘုရားကငါတည်နေတူရှိမယ်လို့ပြောတဲ့အတွက်ယောရှုမကြောက်နဲ့နော်မောရှင်နဲ့တူပါရှိတယ်လို့ငါမင်းနဲ့တူပါရှိမယ်ဆိုပြီးပြီအဲ့ဒါပြီးသွားပြီသူတွက်ကဒါတည်နှန်းစင်ပွဲလက်မှတ်ရသွားပြီဘာလို့လဲဘုရားကသူပါရှိပြီဆိုရင်တော့သူတစ်ဖက်မှာဘယ်သူမှမနေနိုင်တော့ဘူးအာမင်သူတစ်ဖက်မှာတီချောင်းနဲ့ရန်သူလက်နဲ့အထမမြောက်ရဘူးရန်သူကတလန်းနဲ့လာမယ်ခုနှစ်လန်းတွင်နဲ့ထွက်ပြေးသွားလိမ့်မယ်ကျွန်တော်တို့ကအစိုးကြံစီရဲဘုရားကအကောင်းဆုံးဖြစ်အောင်ပြန်လဲပြုပြင်ပေးတယ်ဘုရားဖြစ်တယ်အာမင်ဒါကနံပါတ်3ချက်ဘုရားခင်ရဲ့တောင်းကင်အဖရဲ့အံ့ဩပွေသူစီရင်တဲ့ပုံစံသူတုံတက်တဲ့ပုံစံကကျွန်တော်တို့အမြင်နဲ့လုံးဝမတူပါဘူးနောက်ဆုံးနဲ့ကျွန်တော်တို့နိဂုံးချုပ်ဖို့ရန်အတွက်ကိုနံပါတ်4ချက်ကတော့ his gracious smile ကောင်းငင်ဖားရဲ့ကျေးဇူးတော်အပြုံးကအများကြီးရှိနေနော်တချို့ကငါခူပြုံးလို့နော်တချို့ကနော်ခနဲ့တက်တဲ့အပြုံးတရွယ်တဲ့အပြုံးနော်ဖလောင်တဲ့အပြုံးကျွန်တော်သိရနှလုံးသားနဲ့သိရဟဲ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 အဲ့ဒါဘာရွယ်လဲဆိုတာကျွန်တော်သိရအမျိုးမျိုးပေါ့နော်ရည်တန်းနေပြောင်းရင်ပြောင်းသွားမယ်ဒါပေမဲ့ကြည်လိုက်ရင်ကိုယ့်ကိုသဘောကျလို့ရည်တာလားလောင်တာလားဆိုတာကိုအနည်းငယ်တော့ရိပ်မိတတ်တယ်ဘုရားကတော့ကျွန်တော်တို့ကိုပြုံးတဲ့ခါမှာတင်းရဲ့မတတ်နိုင်ခြင်းကိုရည်တာဟာတဖြစ်တာရည်တာလည်းမဟုတ်တလို့တင်းရဲ့နော်တင်းဘလောက်ပဲတော်ဘုရားတက်ကဒါကဘာမှမဟုတ်ဘူးသူ့ရဲ့အပြုံးကျွန်တော်တို့ကိုအပြုံးကတော့ကျွန်တော်တို့သူ့ရဲ့ဂျေဇူးတော်ကြောင့်ဒါလည်းကျွန်တော်တို့သူ့ရဲ့အပြုံးတော်ရရှိတာဖြစ်ပါတယ်အာမင်တော်လေအကျန်ခန်းကြီးကြောင့်ငယ်24ကနေ26မှာထာဝရဘုရားသည်တင့်ကိုကောင်းကြီးပေးဆောင်မတော်မူပါစေတော့ထာဝရဘုရားသည်တင်၌မျက်နှာတော်အလင်းကိုလွတ်၍ဘေးယူနာကျေးဇူးပြုတော်မူပါစေတော့ထာဝရဘုရားသည်တင့်ကိုမျှော်ကြည့်၍ချမ်းသာပေးတော်မူပါစေတော့နောက်ဟိုမကြာခဏယေပရောဟိတ်တွေပါစတာတွေကကောင်းကြီးပေးတဲ့နေရာမှာသုံးလေးရှိပါတယ်ဒီနေရာမှာကျွန်တော် NLT version ထဲမှာအင်္ဂလိပ်လိုထဲမှာပြောထားတဲ့အရာလေးကိုသဘောကျတယ်ဒါကတော့ဘာဆိုဒုတိယချက် May the Lord smile on you and be gracious to you အဲ့တော့ဘုရားခင်ကကျွန်တော်တို့မျက်နှာတော်လင်းထွန်းလင်းနေဆိုတဲ့ခါမှာတနည်းအားဖြင့်ဒီနေရာမှာ NLT ကဘယ်လိုဘာသာပြန်ပေးထားလဲဆိုတော့တင့်ပေါ်မှာဘုရားခင်ကပြုံးတော်မူပါစေတော့အာမင်။သူရဲ့မျက်နှာတော်တင့်ဘက်ကိုလှည့်လာတဲ့ခါမှာသူ့ရဲ့မျက်နှာကစကားရဲ့ရောင်အလင်းရောင်နဲ့ပြည့်နေတဲ့နေမရှိလာမရှိမလိုအပ်ဘဲနဲ့သူကဘုန်းတော်ရောင်ချီနဲ့ထာဝရကာလလင်းနေတော့သူဟာအလင်းတော်ဘုရားဖြစ်တဲ့ခါကျတော့မျက်နှာတော်လင်းကိုကျွန်တော်တို့ဖက်လွတ်တယ်ဆိုရင်တနည်းအားဖြင့်ကျွန်တော်တို့ကိုသဘောကျလို့ကျွန်တော်တို့ဖက်ကိုမျက်နှာလှည့်ပေးပြီးတော့သူ့ရဲ့အလင်းတော်ကိုထုတ်လွတ်တာဖြစ်တယ်သူ့ရဲ့အပြုံးတော်ကိုထုတ်လွတ်တာဖြစ်တယ်ဒါကြောင့်ဒီ NLD version ကိုကျွန်တော်အရင်သဘောကျတယ်ဒီကျမ်းစာအတွက်ကိုဒီညာပိုက်တို့ကိုရွေးထားတယ်အဲ့တော့ဘုရားခင်တင့်ပေါ်မှာမပြုံးနာကြပြီလားကိုတော်ကကျွန်တော်တို့ကိုစီရင်မယ်ဆိုရင်ကျွန်တော်တို့စီရင်စရာအများကြီးရှိတဲ့အတွက်အပြုံးရမှာမဟုတ်ဒါပေမဲ့ဘယ်အချိန်မှာကျွန်တော်တို့ကိုတော်ရဲ့အပြုံးကိုရလဲကျွန်တော်မှအပြစ်တွေကပလာလို့နေတော်လဲဘုရားခင်ကတခင်ယေရှုအသွေးတော်နဲ့မိုးပွင့်လို့ဖြူစင်စေတယ်အာမင်အဲ့တော့ဒါကြောင့်ကျွန်တော်တို့ကဘုရားရဲ့အပြုံးတော်ရရှိရပြည်တယ်ဘုရားကကျွန်တော်ကိုကြည့်တဲ့အချိန်မှာသခင်ယေရှုရဲ့အသွေးတော်ကိုမြင်တော့တာသခင်ယေရှုရဲ့ပြည့်စုံခြင်းပေါ်မှာကောင်းကြီးတပါးပြီးတပါးပဲသူကမြင်တော့တာဒါကြောင့်ဘုရားရဲ့မျက်နှာတော်လင်းကိုရထိုက်တော်သူများမဟုတ်ပါဘူးတိုးတော်လည်းပဲဘုရားခင်ကသခင်ယေရှုရဲ့ခမီးတော်ဘုရားသခင်ယေရှုရဲ့ကျေးဇူးတော်သူ့ရဲ့ရွေးနှုတ်ခြင်းကိုမြင်လိုက်တဲ့တခဏမှာတော့ကျွန်တော်ပေါ်မှာသူ့ရဲ့မျက်နှာတော်လင်းကိုထွန်းလင်းတော်မူတာဖြစ်ပါတယ်ဘုရားခင်ကိုဒီနေရာနေဂုံပြုပါတယ်။တင်ဘုရားရဲ့အပြုံးတော်ကိုရရှိတဲ့ခါမှာကျေးဇူးတော်ကြောင်းဆိုတာကိုနားလည်စေခြင်းနဲ့
လှုပ်ဆောင်မှုတွေအရေးမကြီးဘူးမပြောဘူးလှုပ်ဆောင်မှုကတော့ချင့်ရင်တော့လှုပ်ရတာပေါ့လေဖခင်ရဲ့အမှုတော်ဝမ်းမြောက်ဝမ်းသာဆိုကျွန်တော်လှုပ်တယ်ဒါပေမဲ့တင်ကျန်းစာဖတ်နိုင်လို့အပြုံးလို့တော့မဟုတ်ဘူးကျန်းစာတော့ဖတ်ရမှာနော်ဒါပေမဲ့ကျန်းစာဖတ်နိုင်လို့ပြုံးလာမှာပဲနဲ့တင်ကအပြုံးကိုယေရှုရဲ့ဂျေဇူးတော်ကြောင့်သခင်ယေရှုရဲ့ဂျေဇူးတော်ကြောင့်ဖခင်ရဲ့အမှုတော်ဖခင်ဂျေနဲ့အားရတော်သားဂျေနဲ့အားရတော်အပြုံးကိုရရှိတာဖြစ်တယ်ဆက်လက်လေးဒီဘက်ကိုကျွန်တော်ကြည့်အောင်ဒါကတော့အများအမ်းကြားမှုနေကြဖြစ်နိုင်တယ်ဒါပေမဲ့နှလုံးသားအစ်လေးနဲ့ခိုင်ယူဖို့ကတော့လူကခန်းကြီး15ငယ်71ကနေ24မှာရှိတဲ့ပျောက်တော်သားเจ้าကအကြောင်းလေးကတော့လူတိုင်းယဉ်နေပြီသားဖြစ်ပေမဲ့ဒီနေ့မှာကျွန်တော်တို့အနည်းငယ်ပြန်လေ့လာမယ့်အရာတချို့တချို့လေးရှိပါတယ်ဒါကတော့ဘာလဲဆိုတော့သူ့မှာလူတယောက်မှာတဲ့သားနှစ်ယောက်ရှိတယ်တဲ့သားဇုံတယောက်တူတယ်သားနှစ်ယောက်ရှိတယ်သားငယ်ကတော့သူ့ဖေစီသွားတယ်သူရပိုင်ခွင့်နဲ့အားလုံးကိုတောင်းတယ်သူ့ဖေကလည်းပစ္စည်းတွေဝေလိုက်တယ်သားတွေကိုပေးတယ်သူကညမချမိပဲတဲ့သားငယ်ကမိမိဥစ္စာတွေကိုယူပြီးတော့ဝေးစွာတော့ပြီကိုသွားပြီးတော့အဲ့မှာကာမဂုဏ်လွန်ကျူးခြင်းတွေပြုပြီးတော့ဥစ္စာဖြုံးတီးပြီးတော့ရှိသမျှကုန်တယ်အဲ့ဒီပြီမှာကြီးစွာတော့ခေါင်းပါခြင်းဖြစ်တယ်အဲ့တော့အစာခေါင်းပါခြင်းတိုင်းကကျွန်တော်တို့ဒဏ်ခတ်ခြင်းအဲဒါမှမဟုတ်ရှင်ဖရာရဲ့ဒေါသအမျက်ထွက်တယ်လို့မဆိုလိုပေမဲ့ဒါပေမဲ့လည်းတကယ်လည်းဖရာမျက်နှာမရတဲ့ကြောင့်ဖြစ်လာတဲ့ကို sequences တစ်ခုလည်းဖြစ်ပါတယ်ဒါပေမဲ့ဒီညမှာဘာကိုတွေ့ရလဲဆိုတော့သူ့အဖေအိမ်မှာအေးအေးဆေးနေရင်တော့အဲ့ဒီပြီးရဲ့အစာခေါင်းပါခြင်းကိုသူထိခိုက်မှာမဟုတ်ဘာလို့ပြောရလဲဆိုတော့သူပြန်သွားတဲ့ခါမှာဟိုမှာစူအောင်ကျွေးတဲ့နွားတငယ်တွေပွဲခံဖို့တွေရှိနေသေးတယ်ဆိုတော့အဲ့ဒီသူသွားတဲ့ဒီမှာပထမသူမရောက်ခင်တော့အစာခေါင်းပါခြင်းမရှိသေးပေမဲ့သူအစာခေါင်းပါခြင်းနဲ့ကွက်တိသွားကြုံနေတယ်ဆိုတော့ယောနာကညနေဝင်မျိုးသွားမယ်ဆိုတာရှုကိုသွားတဲ့ခါမှာမုန်တိုင်းကလည်းအစင်းသိဟိုမှာစောင့်နေပြန်တယ်အဲ့တန်တခါလေးမှာရက်ခတ်မှုတွေနိုင်ငါတော့ဖျားစီရဲ့မျက်နှာသာမရလို့ဒဏ်ခတ်ခြင်းလို့ကျွန်တော်မဆိုလိုပေမဲ့ကျွန်တော်တို့အခြေအနေပေါ်မှာလည်းကျွန်တော်တို့လုံနိုးတက်ဖို့ထနိုးထတက်ဖို့လည်းတည်ရည်ကြီးတယ်။ဒါကြောင့်တင့်ကိုရက်ခတ်ခြင်းတွေခဏခဏကြုံနေဆိုရင်လည်းကိုရော့စီကိုပဲသွားဖို့ဖြစ်တယ်။ကိုရော့ဖျားကလိုင်းနဲ့လေကိုငိမ့်စေနိုင်တော့ဖျားဖြစ်ပါတယ်။တခါလေးမှာတချို့လိုင်းတဘိုးတွေကတော့ဘုံတော်ထင်ရှားစေမယ့်လိုင်းတဘိုးတွေဖြစ်တယ်။တချို့လိုင်းတဘိုးတွေကတော့မနာခံခြင်းရဲ့လိုင်းတဘိုးတွေဖြစ်နိုင်တယ်။ဒါကြောင့်ကျွန်တော်ဒီနေ့ကနေစီရင်ချက်တစ်ခုမှမပေးလိုပါဘူး။ကျွန်တော်သုံးတက်ချက်မပေးရပါဘူး။ဒါပေမဲ့တင်းအတိဆုံးမှာတင်းဘဝမှာကျွန်တော်ဘဝမှာရက်ခတ်မှုလာတဲ့ခါမှာဘုံတော်ထင်ရှားစေဖို့ဖြစ်နိုင်တယ်လို့ကျွန်တော်တို့ကိုပြန်ပြီးသူ့စီကိုဆွဲခေါ်တဲ့ယောနကြီးကိုဆွဲခေါ်တဲ့ line တဘိုးတွေကဲ့သို့လည်းဖြစ်နိုင်တယ်လို့လေဝမ်းထဲမှာအိတ်တဲ့ယေရှုကိုနှိုးလိုက်တဲ့တခါတခါအချင်းမှာပဲရေနဲ့လေကိုတော့အမိန်ပေးလို့ဘုံတော်မြင်ရတဲ့ line တဘိုးလည်းဖြစ်နိုင်တယ်ဆိုတာကိုချင်းချင်းပြီးတော့နောက်ဘက်အဝိညာဉ်တော်အဖြစ်ပေါ်ပြခြင်းအဖြစ်လမ်းလျှောက်တတ်ဖို့ဖျားကောင်းကြီးပေးပါစေ။အဲ့တော့သူကဘလောက်တောင်ဘိုက်စာသွားလဲဆိုတော့သူတို့တွေကယူရတူမျိုးတွေကနော်ယူတွေကဝက်သားကိုသူမတန်ရှင်းတော့စာလို့နော်အာစမြို့မပြန်တဲ့အကောင်ဖြစ်တယ်ဒါကြောင့်သူတို့မစားဘူးယွန်စီယာလို့သတ်မှတ်ထားတယ်ဒါပေမဲ့အဲ့ဒီယွန်စီယာအကောင်ကိုတောင်မှကျွေးရတဲ့အစာကျွေးတဲ့သူဖြစ်သူလိုလိုရတဲ့အတွက်ဘလောက်တောင်ချိုးတဲ့သွားလဲဆိုတာသိရတယ်ဒါပေမဲ့အမြန်ပြောသွားမယ်ဆိုရင်သူကနောင်တရပြီသူ့အဖေစီသွားမယ်ဆိုပြီးသူဆုံးဖြတ်လာတယ်ဆုံးဖြတ်လာပြီးတော့မှသူလာတယ်လာပြီးတော့ဒီညမှာကျွန်တော်ဘာကိုပြောချင်လဲဆိုတော့ကျွန်တော်တို့ရဲ့အဲဒီနောက်ဆုံးချက်ပေါ့နော်ကျေးဇူးတော်အပြုံးအောက်မှာကျွန်တော်ဘာကိုပြောချင်လဲဆိုတော့တားတော့သူ့အဖေစီသွားမယ်ဆိုရင် तू ကကျွန်တော်တို့ရင်းတော့တရားဟောကာစဒါမှမဟုတ်ရှေ presentation ပေးတော့မယ်ရုံးမှာ boss တွေရှိမှ CEO တွေ director တွေရှိမှစကားပြောရမယ်ဆိုရင်ကျွန်တော်တို့ယင်ကျင့်ရတယ်နော်မှန်ရှိမှကျင့်ရင်ကျင့်မယ်ဘုံရင်တယောက်တည်း AC down လေးမှာဘာတွေပြောကောင်းမလဲစကားလုံးတစ်ခါ meaning တွေပျောက်သွားမှာစိုးလို့ကျွန်တော်တို့အလွတ်ကျရတဲ့ဟာတွေရှိမယ်ဒါကြုံမှုတဲ့လူတွေသိလိမ့်မယ်အဲ့လိုပဲ तू ဟာသူ့အဖေစီရတဲ့ပုံကံပြီးထွက်လာဆိုတော့ तू အရန်ကြောက်တော့အဖေနဲ့တွေ့ငါပါရင်ပြောမလဲ तू ဟာ तू ကျင့်လာလမ်းတစ်လျှောက်လုံး तू ကျင့်လာတယ်အာကိုရောအကျွန်ုပ်ဒီဖျားခင်ကို၎င်းကိုရောကို၎င်းပြစ်မာတယ်ဒီကုမဆိုင်ကျွန်ုပ်ကိုကိုရောရဲ့တားလို့ခေါ်ချင်းမခံထိုက်ပါ तू တောက်လျှောက်လေ့ကျင့်လာတာလေ့ကျင့်လာတာလေ့ကျင့်လာတာဒါပေမဲ့သူ့အဖေနဲ့တွေ့တဲ့အချိန်မှာဝေးတဲ့အချိန်မှာပဲသူ့အဖေကပြေးလာတယ် तू ဟာတကယ်ပဲဟောဒီချမ်းသာဂုံတည်ရှိတဲ့ကျူးလူမျိုးတစ်ထေးတယောက်ဖြစ်လိမ့်မယ်ဆိုပြီးကျွန်တော်တို့စန်းစာရတီးရတဲ့ခါမှာသူတို့တွေကအိမ်တွေရရသွားတဲ့သူဖြစ်တယ်သူတို့ပြေးဟဲလွားဟဲမလုပ်ဘူးသူတို့ကတကယ်ပဲသူပြေးတဲ့ချိန်မှာသူ့ရဲ့နော်ဒီသူတို့ဝတ်လုံးတွေဝတ်တာဖြစ်တဲ့အတွက်သူ့ရဲ့ပေါင်ထိလားခြေတလုံးတွေလားမြင်ရမှာမိန်းကလေးမဟုတ်ပေမဲ့ယောက်ျားဖြစ်ပေမဲ့အိမ်ကုန်းတည်ရှိတဲ့သူတွေကအဲ့လိုလွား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 နဲ့သူတို့သွားလို့မရှိဘူးလို့ကျွန်တော်ဖတ်ဘူးတယ်ဆိုတော့ဒီအဖေကအိမ်တွေပြက်လောက်အောင်သူ့သားစီကိုပြေးသွားတာကကျေးဇူးတော်ဖြစ်တယ်တင်ကသာဆုံးဖြတ်တယ်ဆိုရင်တင်းရဲ့အဖခင်ဖခင်မီးတော်ဘုရားကဘုရားခင်ကကျွန်တော်တို့ကိုကြိုးဆိုးနေတယ်ဒီနေ့ဖခင်များနေမှာတင်းအဖေကိုတင်းပုံကံခဲ့မိသလားတင်းရဲ့အဖကိုတင်းကမထီမဲ့မြင်ပြုမိသလားဒီနေ့ပြန်လဲပြီးတော့နှောင်တရဖို့ယေရှုနာမနဲ့တိုက်တွန်းခြင်းနဲ့ထိုနေ့တူပဲကောင်းငင်ဘုံရှိအဖကိုစားပြုတဲ့ဒီပျောက်တော်သားရဲ့အဖေကအိမ်တွေပြက်လောက်အောင်သူ့ရဲ့အိမ်တွေတွေအားလုံးကိုထားခဲ့ပြီးတော့မှအဆက်တကွဲအကျိုးနဲ့နော်ပြေးလွားပြီးတော့မှပေါင်ပေါ်ခြေသလုံးပေါ်နော်သူ့ရဲ့လွှားလွှားလွှားနဲ့သူပြေးလာရတဲ့ခါမှာအိမ်တွေတွေအားလုံးအရှိသူ့ရဲ့ဂျုံနေရှိမှာ
သူ့ရဲ့နောက်လိုက်တွေရှိမှသူရှက်เสียရှိမှာဒါမဲ့သူမရှက်တာကတော့တင့်ကိုချစ်လို့လို့ဖြစ်တယ်အဲ့လိုပဲသခင်ယေရှုကလဝါကရိုင်မှာချိတ်ဆွဲတဲ့ချိန်မှာနာငယ်ဘိုင်းလေးကိုတော့ကြည့်ကောင်းအောင်လို့ရေးပေးထားတာဆွဲပေးထားတာဖြစ်တယ်တကယ်တကယ်ကအဲ့ဒီချိန်မှာအရှက်လည်းမရှိတော့ဘူးအကြောက်လည်းမရှိတော့ဘူးဆိုတော့တကောလုံးကိုရစရာမရှိအောင်သွေးတွေရွှဲနစ်နေတဲ့အထိရိုင်းနေထားတဲ့အတွက်ဘာအဝတ်စားမှလည်းမရှိဘူးအရှက်တကွဲကျိုးနေတဲ့အိမ်ဒရင်ပြက်လောက်အောင်ကျွန်တော်တို့ကိုချစ်တာဘုရားရဲ့ကျေးဇူးတော်ဖြစ်ပါတယ်ဟာလေလုယာဒါကြောင့်ဖခင်များနေမှာကျွန်တော်တို့ကိုအိမ်ဒရင်ပြက်လောက်အောင်လာကြိုတဲ့ခမီးတော်ဘုရားမြစ်တာအိမ်ဒရင်ပြက်လောက်အောင်အရှက်တကွဲကျိုးနေတစ်တိုင်ပေါ်မှာချိတ်ဆွဲခြင်းခံရတဲ့ကားတော်ဘုရားရဲ့ကျေးဇူးတော်ကိုပြန်လဲအောက်မေ့ဖို့ဝိညာဉ်တော်ဘုရားကမဆာပါစေနောက်ဆုံးအနေနဲ့အဲ့ဒီဒီတူသားကိုပွဲခံတဲ့ຢာတွေကျွန်တော်တို့အားလုံးသိတယ်ကျေးဇူးတော်ချီးမွမ်းပြီးတော့မှအောင်ပွဲခံတဲ့ຢာတွေကျွန်တော်တို့တွေ့ရတယ်နှစ်ကောခန်းရှိငယ်6မှာသခင်ယေရှုသည်စီးစိမ်ရှိတော်လဲစင်းရဲတော်မူခြင်းအပြင်သင်တို့သည်စီးစိမ်ရှိစေခြင်းကသင်တို့အတွက်ကြောင့်စင်းရဲခြင်းကိုခံတော်မူသောကျေးဇူးတော်ကိုသင်တို့သိကြ၏သူ့သားကိုဝတ်လုံဝတ်ပေးခြင်းလွန်လို့သူ့ဝတ်လုံအဆက်ပေါ်ရင်ပေါ်ပါစေဆိုပြီးတော့ပြေးလာခဲ့တာကဘုရားရဲ့မေတ္တာဖြစ်ပါတယ်ကောင်းကင်ဘုံရှင်ဖဖြစ်ပါတယ်သူမှာစီးစိမ်နေအားလုံးသူကျွေးမွေးပြုစုထားတဲ့အကောင်လေးအကောင်ဆုံးအကောင်ခြံထားတာကစီးစိမ်မရှိပဲစီးစိမ်ပြုတ်ပြုတ်ပြုံးပြန်လာတဲ့တားမိုက်အတွက်ခြံထားတာဖြစ်တယ်။ဒါကြောင့်ဒီနေ့ထိုးရရရချင်လို့ဖျားစီကိုတွားတာတော့မဟုတ်ပါဘူး။သူလာတာကတော့ကျွန်တော်ကိုတားလို့တော့မခေါ်ပါနဲ့တော့ဆိုပြီးနှုတ်တိုက်ကျက်ပြီးတော့ပြန်လာတာ။သို့တော့ကောင်းကင်အဖကသူ့ရဲ့အကြံစီပျောက်တော့တားရဲ့အကြံစီလောက်ကတော့ဝင်ထမ်းဘဝနဲ့သူကအလုတ်သမားပြန်လာလျှောက်တာ။အလုတ်လာပြန်ခေါ်တာ။သူအနေနဲ့တော့သူ့အဖေနဲ့တော့တွေ့ဖို့မရှိဘူး HR manager နဲ့တွေ့ပြီးတော့သူကသူ့အဖေအလုပ်မှာပြန်ပြီးတော့အလုပ်လုပ်ဖို့ဝင်ထမ်းဘွားရောက်ဖို့ပဲသူကစဉ်းစားထားတာဒါပေမဲ့သူ့အဖေကအဝေးရတယ်မျောကြည့်ပြီးတော့မှအိမ်တွေတော့မဆောင်နိုင်တော့ပဲပြေးလာပြီးတော့လာပြီးတော့သူ့သားဝတ်ဖို့ဝတ်လုံတွေလက်စွပ်တွေခြေနင်းတွေကိုဆင်သစ်အောင်ပွဲခံဖို့ဆင်သစ်ဆောင်နေတယ်ဒါကြောင့်ကျွန်တော်ကသာဆန္ဒရှိမယ်ဆိုရင်မိတ်ဆွေကသာယုံကြည်ခြင်းနဲ့ကြိုဆိုမယ်ဆိုရင်ဘုရားခင်ကသူ့ရဲ့မေတ္တာကိုကျွန်တော်တို့ကိုဖော်ကျူးဖို့အတွက်ဆင်သစ်ဖြစ်တယ်မာသဲခန်းကြီး3ငယ်16ကနေ19မှာယေရှုသည်ပတ္တိဇံကိုခံတော်မူပြီးနှင့်ရေပေါ်မှရေမှပေါ်ထစဉ်တွင်ကောင်းကင်ဖွင့်လင်းသည်ဖြင့်ဘုရားခင်ဝိညာဉ်တော်သည်ဂျိုးငဲကဲ့သို့ဆင်သက်၍ကောင်းကင်ကိုရော့ပေါ်၌နားတော်မူသူမြင်ရ၍ဤသူကငါနှစ်သက်မြတ်လို့ရငါ၏ချစ်သားပေသည်ဟုကောင်းကင်ကအတန်တော်ဖြစ်လေ၏အာမင်။ဒါကြောင့်သခင်ယေရှုဟာအဲ့ဒီအချိန်မှာဘာနမိတ်လက်ခဏမှမလုပ်သေးပါဘူး။သခင်ယေရှုဟာရပောင်း၄၀စာချောင်းပြီးတော့မှပြီးတော့သူကဒီအမှုတော်စတော့မယ်ဆိုတဲ့အခါမှာဒီကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲကာနာမြို့မှာပထမဆုံးသောနမိတ်လက္ခဏာပြုလုပ်ခဲ့တယ်။ဒါပေမဲ့ဒီနှစ်ချင်းခံတဲ့အချိန်မှာသူဘာမှနမိတ်လက္ခဏာမြင်နိုင်တဲ့နမိတ်လက္ခဏာမလုပ်ရသေးပါဘူး။အဲ့တော့လောဘကတိုင်းမှာလည်းတင်တတ်ခြင်းမခံရသေးပါဘူး။လောဟကရမှာဆိုရင်တကယ်တကယ်နော်ဤသူကငါနှစ်သက်မြေဆိုငါချစ်တာဖြစ်တယ်လို့ပြောရမယ့်ချိန်တော့တကယ်တကယ်ရ။ဒါပေမဲ့သူစွန့်ပယ်သွားတယ်။ဘာလို့စွန့်ပယ်လဲ။သင်နဲ့ကျွန်တော်ရဲ့အဖြစ်တွေကိုမြင်တဲ့ခါမှာဘုရားခင်ကိုယ်တော်ကမျက်ကွယ်ပြုတဲ့အတွက်ယေရှုက"အိုးအဖ"""အိုးအဖ"ကျွန်တော်ကိုဘာလို့စွန့်ပစ်တာလဲ။ဝန်내တကြီးငိုခဲ့သေးတယ်လေ။ဒါကြောင့်လှုပ်ဆောင်မှုကိုကျွန်တော်အရေးမကြီးဘူးပြောတာမဟုတ်ဘဲနဲ့မေတ္တာကလှုပ်ဆောင်မှုကြောင့်မဟုတ်ဘဲနဲ့ချစ်လို့ကိုချစ်တာဖြစ်တယ်။အဲ့တော့သားတော်သခင်ယေရှုဟာရေထဲကနေထလာတဲ့ချိန်မှာနမိတ်ခဏမလုပ်သေးဘူးလောကကတိုင်းကာရာနီကိုမသွားသေးဘူးဒါပေမဲ့ဘုရားရဲ့မြစ်တာကိုအဲ့မှာဖော်ကျူးခဲ့တယ်ဒါကြောင့်ဒီနေ့တင်းလုံနိုင်တဲ့လောက်လှုပ်ဖို့ကတော့ဘုရားကိုချစ်တဲ့အတွက်အစီခံမယ်ဘုရားကိုချစ်တဲ့အတွက်ကျမ်းစာဖတ်မယ်ဘုရားကိုချစ်တဲ့အတွက်သူ့စကားကိုနားထောင်တော့ဖြစ်ကျွန်တော်ဘုရားနဲ့ချိန်ယူမယ်စကားပြောမယ်ဒါပေမဲ့အဲ့ဒါတွေမလုပ်ဖြစ်တဲ့နေ့မှာလည်းဘုရားမြစ်တာမလျော့ပါဘူးဒါကြောင့်ဒီနေ့မှာကောင်းကင်အဖအကိုကျွန်တော်တာ၍တာ၍နားလည်ဖို့အတွက်ကျွန်တော်တို့ကိုဘုရားခင်ကကျော်အရာကနေကျွန်တော်တို့ကိုတားဖြစ်ရစေရတော့ခွင့်ကိုပေးတော်မူတယ်ရှင်ရောခန်းကြီးတင်ငယ်စနစ်ထိုသူလက်ခံသမျှတော်သူစီသူတို့ကိုတော့ကိုယုံကြည်တော်သူတို့အားဖျားသခင်တားဖြစ်ရတော့ခွင့်ကိုပေးတော်မူ၏ထိုတားတို့မူကားလူမျိုးနဲ့ဆက်ဆံ၍ဖွာတော်တားမို့မေထုံတန်ဝါသားအဖြစ်ဖွာတော်တားမို့လူအလိုလျောက်ဖွာတော်တားမို့ဖျားခင်ဖွာတော်မူသောတားဖြစ်တည်းဒါကြောင့်ဖျားထဲမှာဒုတိယမွေးခြင်းခံယူဖို့အတွက်ယေရှုနာမ၌ဖိတ်ခေါ်ခြင်းပါတယ်ဒီနေ့ဖခင်များနေ့ဘာများပြောမလဲဆိုသူစောင့်နေဆိုရင်ဒီနေ့ဖခင်မေတ္တာကိုပဲကျွန်တော်ပြောနေတာဖြစ်တယ်အထူးသဖြင့်ဒီနေ့မိနစ်10မိနစ်လောက်အချိန်ယူခြင်းနဲ့ဒီတရားချက်ကိုနားထောင်နေတဲ့မိတ်ဆွေတင်ပေါ်မှာသခင်ယေရှုကိုကြားဘူးပြီးသားလည်းဖြစ်မယ်ဒါမှမဟုတ်ရှင်ဖခင်လို့တင်ဖခင်သားတော်လို့တင်ယုံကြည်ထားတာလည်းဖြစ်နေတယ်ဒါပေမဲ့ခြေတစ်ခါမျှတိကျစွာနဲ့ကိုယ့်ရဲ့အသက်သခင်ဖြစ်နှလုံးသားထဲမှာလက်မခံဘူးသေးဘူးဆိုရင်ဒီနေ့ကျွန်တော်ဖိတ်ခေါ်ခြင်းနဲ့ဒီဆုတောင်းလေးကိုကျွန်တော်နောက်ကလိုက်ဆိုပြီးတော့သခင်ယေရှုဟာဖះသားတော်ဖြစ်တယ်တေချင်းကနေရှင်ပြန်ထမဲ့တော်ဖះဖြစ်တယ်တင်းအဖြစ်ကျွေးတဲ့အားလုံးကိုလောကကတိုင်းမှာတင်သက်ချင်းခံချင်းအဖြစ်ဆက်ပေးခဲ့တယ်သူ့ကိုယုံကြည်တော်သူကိုပြန်လဲတင်းဆဲမယ်ဒီຢာလေးတွေကိုတင်ယုံကြည်ရယ်ဆိုရင်နှလုံးသားထဲယုံကြည်ပြီးနှုတ်ကနေကျွန်တော်ဆူတောင်းချက်လေးကိုလိုက်ဆိုပြီးတော့မှဒီຢာလေးကိုတင်းအတွက်ခံယူစေခြင်းပါတယ်အစင်းသိဖြစ်ပြီလားဒါဆိုရင်ကျွန်တော်နောက်ကနေလိုက်ဆိုပေးပါသခင်ယေရှုဖះကျွန်ုပ်ဖြစ်သားဖြစ်ပါ၏ကျွန်ုပ်အဖြစ်အတွက်ကြောင့်အပင်ငြေကြမှာဖြစ်ပါ၏ကျွန်တော်ဒီမကြင်နိုင်ပါ
ကျွန်တော်ဒီမကောင်းနိုင်ပါထို့ကြောင့်သခင်ယေရှုဖခင်ကကျွန်တော်အပြစ်ကိုစားလောကတိုင်းမှာတင်သက်ချင်းခံ၍အပြစ်ကြွေးဆက်ခဲ့သောကြောင့်ကျွန်တော်ဒီအပြစ်လွတ်ရပါ၏ကျွန်တော်ရဲ့အမည်ကိုကောင်းကင်ထာဝရတက်ဆာဆောင်တွင်ယခုရည်သွင်းပြတော်မူပါယေရှုဖခင်ကိုကျွန်တော်ဤတက်တခင်ကယ်တင်ပိုင်ရှင်ဖခင်အဖြစ်လက်ခံယုံကြည်ပါ၏ကျွန်တော်ရဲ့နှလုံးသားထဲမှာနေရာယူအုပ်ဆိုးတော်မူပါယေရှုသည်ဖခင်ရဲ့သားတော်ဖြစ်ကြောင်းကျွန်တော်ကိုကယ်တင်ရှင်ဖြစ်သောဖြစ်ကြောင်းယုံကြည်လျက်ယေရှုနာမ၌ဆုတောင်းပါ၏အာမင်ဒီစုလေးကိုလိုက်တောင်းနေဆိုရင်တော့တင်းရဲ့အမိဟိုးကောင်းကင်ထာဝရတက်ဆာဆောင်မှာယေသူမိသားဖြစ်ပါတယ်ဘယ်လိုရတယ်လဲယေရှုရဲ့ပေးဆက်ခြင်းသူ့ရဲ့ရွေးနှုတ်ခြင်းကြောင့်ကျွန်တော်ရတာဖြစ်တယ်သူ့ရဲ့ကျေးဇူးတော်အပြုံးကိုကျွန်တော်ရတာကျွန်တော်လှုပ်ဆောင်နိုင်လို့မဟုတ်ကျွန်တော်အကျင့်ကြောင့်မဟုတ်ကျွန်တော်ကောင်းမှုကြောင့်မဟုတ်ဘူးကျွန်တော်ကုသိုလ်ပြုနိုင်လို့မဟုတ်သေးပဲနဲ့သခင်ယေရှုကကျွန်တော်ဖခင်ရဲ့နှစ်သက်ဘွယ်ရချစ်မြတ်နိုးရသားဖြစ်တယ်သူကအသေးခံတဲ့အတွက်သူ့အแทမှရှိတဲ့ကျွန်တော်တို့ကိုဖခင်ကျေးဇူးတော်အပြုံးနဲ့ကြိုးဆိုနေတာဖြစ်ပါတယ်ဒါကြောင့်ခုချိန်မှာကျွန်တော်တို့ကျေးဇူးပြုပြီးတော့ကျွန်တော်တို့ chorus လေးကိုเนาะ I'm no longer slave ဖခင်ရဲ့အသားသမီးဖြစ်ပါတယ်ဆိုတာကိုဝန်ခံတဲ့တခြင်းလေးကိုတပိုက်လောက်ကျွန်တော်တို့တည်ဆိုပြီးတာနဲ့ဆုတောင်းပြီးကျွန်တော်တို့ဖခင်များနေ့ဖခင်မြတ်တာအထူးခံစားပြီးလောကဖခင်တွေကုန်ပြုတ်ပြီးချိန်နာတက်တော်ပြန်လဲဆက်ကပ်ဖို့ဖြစ်ပါတယ်ဒီနေ့ပြောထားတဲ့အချက်လေးချက်လေးကိုပြပေးပါ His ways are higher than our ways His amazing counting system His amazing way of reasoning His amazing gracious smile is upon you right now ဖခင်ကောင်းကင်အဖလို့ပြောတဲ့အတွက်ကျွန်တော်တို့ပုံဖော်တဲ့အဖလောကမှာတင့်ရဲ့အဖကအရင်ကောင်းမြတ်တယ်ဆိုရင်တော့တင်ပုံဖော်တဲ့ဖခင်ဆိုတဲ့အရာခုနပါဆာဆောင်ပြီးပြောသူအဖလို့ပြောတာနဲ့ကျွန်တော်နှွေးထွေးခြင်းတွေလုံခြုံခြင်းတွေခံစားရမယ်ဒါပေမဲ့တင့်ဖခင်ကအဲ့လိုလုံခြုံခြင်းမပေးနိုင်ရင်တောင်မှကောင်းကင်အဖကတော့ကျွန်တော်တို့အတွက်အမြဲတမ်းအကောင်းဆုံးကြံစည်တဲ့ဖခင်ဖြစ်တယ်ကျွန်တော်တို့အကျင့်ထက်သူ့အကျင့်ကအမြဲတမ်းမြင့်မားတယ်နံပါတ်1သူ့ရဲ့ဒီတွေ့တဲ့စနစ်ကကျွန်တော်တို့စနစ်နဲ့မတူပါဘူးဒါကြောင့်ဘုရားခင်ရဲ့ကျေးဇူးတော်ထဲမှာတက်ရှင်ရအောင်နံပါတ်3သူ့ရဲ့သူအကြောင်းရင်းရှာပြီဆိုရင်တော့ကျွန်တော်တို့ရှာတဲ့ပုံစံနဲ့လုံးဝမတူပါဘူးအဲ့ဒါကြောင့်လဲကျွန်တော်တို့အားလုံးကတနည်းမို့တနည်းကောင်းကြီးရနေတာတော်လုံးလုံးပေါ့ပဲဘုရားကကောင်းကြီးပေးနိုင်မယ့်အကွက်ကိုလိုက်ရှာလို့ကျွန်တော်ဒီနေ့ကောင်းကြီးရနေသေးတာပါတင်ဒီနေ့ဘုရားဘုရားကတင့်ကိုအသုံးပြုနေတာကကျွန်တော်တို့စက္ကန့်နိုင်လုံးလုံးလည်းမဟုတ်သေးပဲနဲ့သူသုံးလို့ရတဲ့အရာလေးတွေရှိနေသေးတဲ့အတွက်သူကဆွဲပြီးတော့ကျွန်တော်တို့ကိုသုံးပေးနေတာပါကျွန်တော်တို့ကိုဆွဲပြီးတော့ခွင့်ပြုနေတာပါဆွဲပြီးတော့ကျွန်တော်တို့တွဲခေါ်နေတာပါနောက်ဆုံးချက်ကတော့သူ့ရဲ့ကျေးဇူးတော်အပြုံးမျက်နှာတော်လင်းကကျွန်တော်တို့လုံနိုင်လို့လုံးဝမဟုတ်ပဲသခင်ယေရှုရဲ့အသေးခံတော်မူခြင်းကယ်နှုတ်ခြင်းအားဖြင့်သာလေသူ့ရဲ့မျက်နှာတော်လင်းကျွန်တော်တို့ရရှိခွင့်ဖြစ်တာပြရတာဖြစ်ပါတယ်သူခုချိန်မှာကျွန်တော်အားလုံးတို့ကဆုတောင်းပြီးကျွန်တော်အဆုံးသတ်ပါမယ်ဖာဗျာခင်တာတော်နေ့အတွက်ကျေးဇူးတော်ချီးမွမ်းပါတယ်ဒီနေ့ရဲ့ဒီကိုရောဖန်ဆင်းတော်နေ့ရဲ့ဖြစ်ရင်ဝမ်းမြောက်ရှင်လန်းကြပါတယ်ကိုရောဖျားကျွန်တော်တို့ကိုကျွန်တော်တို့ကောင်းကင်အဖရဲ့မြစ်တာကောင်းကင်အဖရဲ့ဂုံတော်ကောင်းကင်အဖရဲ့အကျင့်ကောင်းကင်အဖရဲ့အကြံစည်ကောင်းကင်အဖရဲ့အောဝယ်ရေအတွက်ပုံကောင်းကင်အဖရဲ့အောဝယ်တရားစီရင်ခြင်းသုံးသက်ခြင်းအောဝယ်ကောင်းကင်အဖရဲ့ဂျေဇုတော်အပြုံးမြောက်ဒီနေ့နားလည်ရတဲ့ကြောင့်ဂျေဇုတင်ပါတယ်အဖလူတို့ကြံစည်ရေတွေးတော်လို့မကုန်နိုင်နဲ့ကိုရောရဲ့ကြံစည်တော်တွေကိုရောကျင့်စင်ထားတဲ့အရာတွေလူမျက်စိနဲ့မမြင်ဘူးနားနဲ့မကြားဘူးဒီပဲမကြံစည်ဘူးတဲ့ကောင်းကြီးတွေကကျွန်တော်တို့တိုးထားလျက်ရှိပါတယ်ဒီအရာတွေကိုအပိုင်သိမ့်နိုင်ဖို့ရန်အတွက်ကိုရောနှလုံးသားကိုနားလည်ဖို့မဆတနာတော်မူပါအဆုံးစားမဲ့ကျွန်တော်တို့ကိုချစ်တော်မူသောဖခင်တော်ဖခင်မြေတားဒီတကောင်းကျွန်တော်တို့အတွက်အသေးခံတော်မူလက်ရှင်မြတ်ထားမြတ်တော်မူသောသားတော်ဖခင်ယေရှုကိုနာတော်နဲ့တန်ရှင်းတော်ညီတော်ဖခင်မေတ္တာဖွယ်လမ်းပြပူဆောင်ခြင်းသည်ယနေ့ဖခင်များနေ့မှာကျွန်တော်တို့ဒီညမှာကြည့်ရှုလက်ပါဝင်ကြတဲ့သူတယောက်စီတိုင်းနဲ့အသင်းတော်နဲ့သာသနာတစ်ခုလုံးပေါ်မှာတယောက်စီတိုင်းမှာယခုမှစ၍ကာလဆင်မြတ်တည်ရောက်တည်ရှိတည်နေပါစေတော့အာမင်